မင်္ဂလာပါကျွန်တော်နေဆက်မယ်ပါကျွန်တော်ဆရာမင်းလူရဲ့90အလွမ်းဆိုတဲ့စာအုပ်လေးဖတ်ပြတာဒီကနေ့အပိုင်း5ပါအိမ်ခန်းထဲမှာထိုင်နေသူကိုတွေ့သောအခါမခင်မိအာတင်သွားရသည်ဘလို့မှမထင်မှတ်သောသူဘာမျှအဆက်ဆက်မရှိသောသူအိမ်ကိုလာလေစရာအကြောင်းလုံးဝမရှိတော့သောသူလုံးဝအဆက်ဆံလုပ်စရာအကြောင်းမရှိတော့သူဝီလီတောက်ထိန်အဖေနှင့်စီးပွားဘက်တရုတ်လုပ်ငန်းမှာတရုတ်အပြန်အလှန်အစုရှယ်ယာဝင်ခဲ့ကြသောဦးတောက်ထိန်ဤသားဝီလီတောက်ထိန်တစ်ချိန်သောအခါကမိမိနှင့်လက်ထပ်ပေးရန်လူကြီးချင်းသဘောတူခဲ့ဘူးသူဘာကိစ္စလာသနည်းအော်ကိုဝီလီတောက်ထိန်ကပြုံး၍နှုတ်ဆက်သည်မခင်မီးကမျက်နှာချင်းဆိုင်ကလပ်ထိုင်မှာဝင်ထိုင်ပြီးအလေးတက်တက်ပဲလားဟုအိတ်ထောက်ခံစကားပြောလိုက်ရသည်အလေးလာရင်မခင်မီးကိုလည်းပြစရာလေးတစ်ခုရှိလို့ဘာပါလဲကိုဝီလီပြောပြီးဝီလီတောက်ထိန်ကိုအကဲခတ်သည်ကော်ဖီတိုက်ဖို့တတိယသည်တို့ရတွင်နေရာကမထပြည့်ဝီလီတောက်ထိန်ဘာကြောင့်လာတယ်လဲဆိုတာကိုသာသိချင်စိတ်ကဲနေ၏အရင်ကဖြစ်ခဲ့တာတွေနဲ့ပတ်သက်ပြီးမခင်မီပေါ်မှာကျွန်တော်ဘလို့မှသဘောမထားပါဘူးမိဘချင်းကခင်မင်ခဲ့ကြတော့လူငယ်ချင်းလည်းအခင်မင်မပြတ်ပဲဆက်ပြီးနေခြင်းနဲ့ဟုတ်ကဲ့ဒါနဲ့ကိုဝီလီပြောစရာကိစ္စဆိုတာကပြစရာလေးတစ်ခုရှိလို့ပါမခင်မီလည်းသိပြေးသားဖြစ်ခြင်းဖြစ်မှာပါမသိရသေးရင်လည်းသိရအောင်ပေါ့သိတဲ့နဲ့ထင်လို့ပါဝီလီတောက်ထိန်ကစပွဲပေါ်တင်ထားသောလက်ဆွဲတည်အိတ်ငယ်ကိုယူသည်အိတ်ကိုဖွင့်ပြီးဂျာနယ်တစ်စောင်ကိုဆွဲထုတ်သည်ကိုမြတ်ထုံး editor လုပ်ခဲ့သောအရှိမိုးကောင်းခင်ဂျာနယ်အဲ့ဒီထဲကစောင်းမတစ်ပုဒ်ကိုပြချင်လို့ပါဝီလီတောက်ထိန်ကခောက်ပြီးမှတ်ထားသောစာမျက်နှာနေရာကိုဖွင့်လိုက်ပြီးမခင်မီစီကမ်းပေးသည်စောင်းပါကောင်းစဉ်ကအဖိနှိတ်ခံအလုပ်သမားတဦးနှင့်တွေ့ဆုံခြင်းဂျာနယ်ဝိုင်းတော်သားတဦးတင်ပြသည်မခင်မီကဂျာနယ်အဖုံးကိုကြည့်လိုက်သည်သူမမြင်ဘူးသောအဖုံးဒီဂျာနယ်သူမဖတ်ရသည်ထုတ်ဝေသည့်ရက်စွဲကိုကြည့်သည်လွန်ခဲ့သော2 နှစ်ခန့်ကဒီဂျာနယ်ကိုဘာကြောင့်မဖတ်ခဲ့ဘူးပါလဲဟုစဉ်းစားသည်စောင်းမကိုဖတ်ကြည့်လိုက်ပါဦးဟုဝီလီတောက်ထိန်ကပြောသည်မခင်မီကသူ့ကိုတစ်ချက်ခက်တီတီကြည့်လိုက်ပြီးမှဖတ်သည်စောင်းပါကိုမဖတ်ခင်စောင်းပါမှာပါသောတပ်ပုံကိုကြည့်သည်လူတစ်ယောက်ကပြက်နေသောလက်တစ်ဖက်ကိုထောင်ပြထားပုံဖြစ်သည်စောင်းပါတွင်ဦးတောက်ထိန်ပိုင်သောတစ္ဆမအလုသမားတဦးလွှတ်ဝိုင်းနှင့်မတော်တဆထိခိုက်မိ၍ညာလက်ပြတ်သွားသည်ဆေးရုံရောက်သည်စက်ရုံမန်နေဂျာကတစ်ခေါက်လာကြည့်သည်ငွေ300ပေးသွားသည်နောက်ထပ်မလာတော့ဆေးရုံကဆင်းပြီးစက်ရုံကိုပြန်သွားသောအခါသူ့ကိုအလုံးမှထုတ်ပယ်လိုက်ပြီးဟုသိရသည်မန်နေဂျာစီဝင်ပြီးအမျိုးမျိုးတောင်းပန်သည်မရစက်ပိုင်ရှိသတဲ့ဦးတောက်ထိန်စီသွားသည်တထေးကလုံးဝအတွေ့မခံတားဖြစ်သူနှင့်သာတွေ့သည်တားဖြစ်သူကရိုင်းရိုင်းပြပြဆက်ဆံပြီးနှင်ထုတ်သည်ထို့အလုပ်သမားသည်စေယုံပေါ်မှာလုံးကရခဲ့သောငွေ300မှလွဲ၍နောက်ထပ်လုံးဝမရဘဝတူအလုပ်သမားများကစုပြီးပေးသောငွေကလေး150လောက်သာရသည်အလုပ်လုပ်ရင်ကိုအင်ကထိခိုက်ချွတ်ယွင်းသွားရသောကြောင့်၎င်းအလုပ်ထုတ်ခံရသောကြောင့်၎င်းရော်ချေဂယုနာချေစသည်တို့ကိုလုံးဝမရခဲ့ရင်းသစ်ဆက်တွင်လက်ရှိအလုပ်လုပ်နေကြသောအလုပ်သမားများသည်လည်းအလွန်နှဲပါသည့်လောက်ခကိုရရှိနေခြင်းခွင့်ရခံစားမှုမရှိခြင်းလုပ်ငန်းခွင်အန္တရာယ်ကင်းရှင်းရေးအတွက်ကြိုတင်ကာကွယ်မှုမရှိခြင်းကျန်းမာရေးနှင့်ညီညွတ်သောအလုပ်ခွင်မဟုတ်ခြင်းအလုပ်ရှင်များကမောက်မာစော်ကားခြင်းစသည်ဖြင့်အဖိနှိတ်ခံနေရဆဲပင်ဖြစ်ကြောင်းဤကဲ့သို့ငွေရှင်အရင်းရှင်များ၏လက်ထဲတွင်စက်ရုံအလုပ်ရုံများရှိနေသမျှအလုပ်သမားတို့မှာသွေးဆုပ်ချဲ့လဲခံနေရအောင်မြင်ပင်ဖြစ်ကြောင်းရေးသားထားသည်မခင်မီကဂျာနယ်ကိုစပွဲပေါ်တင်လိုက်သည်ဝီလီတောက်ထိန်သည် secret တလိကိုဖွာရင်းဘယ်နဲ့လဲဆိုသောအကြည့်ဖြင့်ကြည့်နေ၏ကိုဝီလီကျမတို့ဒီဂျာနယ်ဘာသဘောနဲ့လာပြရတာလဲမခင်မီကမေးသည်မခင်မီသိသွားစေခြင်းလို့ပါဒီဆောင်းမကိုဟိုးရင်ကလေးကမခင်မီဖတ်ခဲ့ပိုးလိမ့်မယ်ထင်နေတာခုလိုဆိုတော့အံ့ဩစရာပဲကိုမြတ်ထွန်းကဒီဆောင်းပါမခင်မီကိုမပြဘူးလားမခင်မီဘာမှပြန်မပြောသူ့ဘာသာသူလည်းထိုမေးခွန်းကိုပင်စိတ်ထဲကမေးကြည့်နေသည်ဝီလီတောက်ထိန်ကဆက်လက်၍မခင်မီကအိမ်နှင်းပုံလုပ်နေတာကိုဒါကြောင့်ဘာမှမသိခဲ့တာပေါ့နောက်တစ်ခုစဉ်းစားလို့မရတာကကိုမြတ်ထွန်းဟာသူ့ရောက်ခမရှယ်ယာဝင်ထားတဲ့တက်ဆက်တစ်ခုရဲ့မကောင်းကြောင်းရေးထားတဲ့ဆောင်းပါးကို သူ editor လုပ်တဲ့ channel မှာ ဘာဖြစ်လို့ထည့်ရတာလဲဆိုတာပဲ။ဘာဖြစ်လို့ထည့်တယ်လဲ။ထို့သစ္စာမှာအဖေ၏အစုရှယ်ယာများပါဝင်ကြောင်းသူမသိလို့လား။မဖြစ်နိုင်။သူသိသည်။ဝီလီတောက်ထင်ကရောဘာသဘောနှင့်ခုကြမှဒီကိစ္စကိုလာအစဖော်နေရတယ်လဲ။အဖြစ်နိုင်ဆုံးကတော့ထိုဆောင်းမကြောင့်သူတို့လုပ်ငန်းထိခိုက်ခဲ့လိမ့်မည်။တို့ဖြစ်၍ကိုမြတ်ထွန်းကိုတစုံတစ်ခုပြန်လဲထိခိုက်စေရန်ကြိုးစားနေခြင်းဖြစ်မည်။အမှန်တော့သူတို့တွင်သာမကအဖေစီးပွားရေးကိုလည်းထိခိုက်ခဲ့ရသည်ကိုမငြင်းနိုင်။ဒီဆောင်းမကြောင့်တစ္ဆတ်အလုပ်သမားတွေတော်တော်သွေးကြွလာတယ်။လိုလားချက်တွေတောင်းလာကြတယ်။ကျွန်တော်တို့ကမပေးတော့တပိတ်မှောက်ကြတယ်။တပိတ်ကောင်းဆောင်အလုပ်သမားကကိုမြတ်ထွန်းရဲ့မိတ်ဆွေဒီတော့တပိတ်ကိစ္စမှာကိုမြတ်ထွန်းရဲ့အကြံဉာဏ်ယူမှကျင်းသေးတယ်။နောက်တော့တပ်ဆိုင်ရာကကြားဝင်ပြီးဖြည့်ရှင်းပေးတယ်။အလုပ်သမားတွေရဲ့တောင်းဆိုချက်တော်တော်များများပေးလိုက်ရတယ်။နောက်ဆုံးတော့ကျုပ်တို့ဆက်ရုံအသိခံလိုက်ရတာပဲမဟုတ်လား။ဘာပဲဖြစ်ဖြစ်လောလောဆယ်မှာတော့ဝေလီတောက်ထိန်ကိုထောက်ခံသည့်စကားမျိုးမပြောခြင်း။ထို့ကြောင့်ဒီကိစ္စကပြီးခဲ့ပြီပဲ။ခုမှဘာကြောင့်ကျမကိုလာပြောနေရတာလဲ။ဒီကိစ္စတခုတည်းမဟုတ်ပါဘူး။မခင်မီမသိသေးတဲ့ကိစ္စတစ်ခုရှိပါသေးတယ်။ကျွန်တော်အခုလာတာကအဲ့ဒါပြောချင်တဲ့အကြောင်းကအဓိကပါ။ဝီလီတောက်ထင်ကသူ့စကားကိုမခင်မီစိတ်ဝင်စားမှုရှိမရှိအကဲခတ်လိုက်ပြီးမှကိုမြတ်ထွန်းဟာတစ္ဆက်ကိစ္စတည်းမကဘူး။မခင်မီတို့အဖေရဲ့တစ်လုပ်ငန်းကိစ္စမှာပါဝင်ရှုပ်ဖို့ကြိုးစားခဲ့ပါသေးတယ်။ဘာ?မခင်မီဝီလီတောက်ထင်ကိုစူးစူးရဲရဲကြည့်လိုက်သည်။ဝီလီတောက်ထင်ပြုံးလိုက်သည်။သူ့စကားကိုမခင်မီအလေးနဲ့ပြုတ်ရပြီမှန်းသိလိုက်၏ဟုတ်တယ်မခင်မီတို့အဖေဟာတစ္ဆက်လုပ်ငန်းလုပ်တဲ့နေရာမှာစင်သမားတွေကိုရိုက်ရက်ဆက်ဆက်ခိုင်းပြီးတောထဲမှာစေးဝါးမပုတ်ရိတ်ခါနည်းနည်းပါးပါးလောက်ပဲပေးတဲ့အကြောင်းတစ်တော်ကျိုးဝိုင်းကိုကန်ထရိုက်ဆွဲရမှာသတ်မှတ်ထားတဲ့စည်းကမ်းကိုဖောက်ဖျက်တဲ့အကြောင်းသတ်မှတ်ချက်ထဲမှာမပါတဲ့တစ်တော်တွေကတစ်တွေခိုးလှဲတဲ့အကြောင်းလိုက်စုံစမ်းတယ်ဘလောက်ထိလဲဆိုရင်တောတွေကစင်သမားတွေစီထိလိုက်ပြီးတပ်ပုံတွေဘာတွေရိုက်ဖို့တော့ကြိုးစားတယ်။မခင်မီတို့အဖေကကြိုတင်သိသွားလို့မနှဲကြိုးစားပြီးလိုက်ပိတ်ဆို့ဖြတ်တောက်လိုက်တာကြောင့်သူ့အကြံစီမအောင်မြင်ပဲဖြစ်သွားရတာ။မခင်မီသည်ဘာမှပြန်မပြောနိုင်။ဝီလီတောက်ထိန်ကိုနှစ်မြို့ချင်းမရှိတော့လဲ။ခုပြောနေတာတွေကတော့အမှန်တွေဖြစ်ကြောင်းယုံကြည်လိုက်ရသည်။ကိုမြတ်ထွန်းကဘာကြောင့်ဒီသတင်းမျိုးကိုဒီလောက်ပဲတဲကြီးမင်းကြီးလိုက်ရတာလဲဆိုတာတော့မခင်မီစဉ်းစားကြည့်ပေါ့။ဘာပဲဖြစ်ဖြစ်သူ့ကြောင့်ကျွန်တော်တို့တစ္ဆက်ရောမခင်မီတို့အဖေရဲ့တစ်လုပ်ငန်းရောအများကြီးထိခိုက်ခဲ့တာအမှန်ပဲမခင်မီဝုန်းကနေထရလိုက်သည်ရှင်ဘာသဘောနဲ့ဒါတွေလာပြောနေတာလဲဟုတ်ထပ်မေးသည်ဝီလီတောက်ထိန်ကျေနပ်အားရစွာရည်သည်မခင်မီတိတ်အထင်ကြီးတဲ့လူတစ်ယောက်ရဲ့အတွင်းသရုပ်ကိုသိစေခြင်းလို့ပါရှင်အခုကျမအိမ်ထဲကထွက်သွားပါသွားမှာပါဗျာကျွန်တော်ပြောချင်တာပြောပြီးပြီပဲသွားမှာပါဝီလီတောက်ထင်ကလောင်ပြုံးလိုက်ပြီးလှည့်ထွက်သွားသည်မခင်မီသည်အသားတွေတဆက်ဆက်တုံရင်းကြံခဲ့သည်သူတခါမျှဒီလောက်ဒေါသမဖြစ်ခဲ့ဘူးချင်းဝီလီတောက်ထင်ကိုဒေါသဖြစ်နေတာမဟုတ်မှန်းတော့သူ့ကိုယ်သူသိသည်ဘသူအပေါ်ဖြစ်နေသည်နည်းဝီလီတောက်ထင်ယူလာသောအရှိမိုးကောင်းကင်ချာနယ်ကတော့စပွဲပေါ်မှာခေါက်လျက်သာအိမ်တော်တက်တလျှောက်လုံးမခင်မီအကြီးအကျယ်ဒေါသဖြစ်နေသည်ကိုဒီတစ်ခါပဲမြင်ရဘူးသည်မခင်မီသည်မခင်မီနှင့်တောင်မတူတော့ဟုပြောနိုင်သည်အတန်တောင်မှပြောင်းသွားသည်ထင်ရ၏အရင်ကမခင်မီသည်စကားကိုတိုးညံသာပြောလေရှိသည်ခုတော့သူ့လေတံသည်မာကြောနေ၏ကိုမြတ်ထွန်းကတော့မပြောင်းမလဲသူ့ထုံးစံအတိုင်းတည်ငြိမ်ပဲမခင်မီပြောသမျှကိုမတုံမလှုပ်နားထောင်နေသည်မခင်မီကဂျာနယ်ကိုကိုမြတ်ထွန်းမျက်နှာနာကပ်ပြပြီးဒီဆောင်းပါးကိုဂျာနယ်ထဲမှာဘာသဘောနဲ့ထည့်တာလဲကိုမြတ်ထွန်းဟုတ်မေးသည်ဒီဆောင်းပါးထဲမှာပါတာတွေကတကယ်ဖြစ်ရမှန်တွေပဲဒါကြောင့်ထည့်တင်တယ်ထင်လို့ထည့်တာပဲအဲ့ဒီတစ္ဆာဟာကျမအဖေရှယ်ယာတစ်ဝက်ပါတယ်ဆိုတာရှင်းမသိဘူးလားသိတယ်အော်သိရတာနဲ့တမင်ထည့်တာပေါ့ဟုတ်လားဒါတော့မဟုတ်ဘူးကျုပ်ဒီဆောင်းပါးကိုထည့်တာတကယ်နစ်နာခဲ့ရတဲ့လူတစ်ယောက်ရဲ့အဖြစ်အနေနဲ့ထည့်တာပဲခမည်းအဖေတဝက်ပိုင်တဲ့စက်ယုံအကြောင်းမို့ထည့်တာမဟုတ်ဘူးခမည်းကိုယ်တိုင်ပိုင်တဲ့စက်ယုံအကြောင်းဆိုရင်လဲကျုပ်ထည့်မှာပဲကျုပ်ဖို့တော့စက်ယုံပိုင်ရှင်ဟာဘသူလဲဆိုတာရေးမကြည့်ဘူးအဲ့ဒီစက်ယုံမှာဘာတွေဖြစ်နေတယ်လဲဆိုတာပဲအရေးကြီးတယ်ဒါဟာစာနယ်ဇင်းသမားတွေရဲ့စိတ်သဘောတဘာဝပဲခမည်းနားလည်ခြင်းမှနားလည်မယ် အမှန်တိုင်းပြောရရင်အဲ့ဒီအချိန်မှာခမည်းအဖေကိုကျုပ်တတိတော်မရဘူး။ရှင့်ညာတာ။မခင်မိဂျာနယ်ကိုစပွဲပေါ်ပစ်ချလိုက်သည်။ဂျာနယ်စပွဲပေါ်အကြတွင်လေဟပ်ပြီးစာမျက်နှာလန်သွားသည်။တိုက်တိုက်ဆန်ဆန်ပင်ထိုဆောင်းပါးနေရာဖြစ်နေ၏။မခင်မိဒေါသကိုပိုဆွပေးလိုက်သလိုဖြစ်သွားသည်။ဒီမှာရှင့်ဒီကိစ္စကိုသဘောယူနဲ့လုပ်ခဲ့တာဆိုရင်ဒီဂျာနယ်ကိုဘာဖြစ်လို့အိမ်ကိုယူမလာသလဲ။ဘာဖြစ်လို့ကျမကိုမပြသလဲ။ခမည်းစိတ်မကောင်းဖြစ်မှာဆိုလို့ပဲဒါကျုပ်အမှန်တိုင်းပြောတာခမည်းယုံကျဲမှယုံနိုင်တယ်မယုံဘူးရှင်အဖေကိုအညှို့ထားပြီးလုပ်တာပဲကိုမြတ်ထွန်းတစုံတစ်ခုပြောမိအပြုတွင်မခင်မီကအပြောမခံပဲရှင်မငင်းပါနဲ့ကျမယုံမှာမဟုတ်ဘူးဒီဆောင်မကိစ္စတစ်ခုတည်းလည်းမဟုတ်သေးဘူးအဖေရဲ့တက်လုပ်ငန်းတွေအကြောင်းရှင်လိုက်စုံစမ်းတာကြတော့ကောအဖေကိုအပုတ်ချဖို့ကြိုးစားတာကကောတက်ဆက်အလုပ်သမားတွေတပိတ်မှောက်ဖို့သွေးထိုးပေးခဲ့တာကကောကျောက်စိတ်ထဲမှာဥပရွှေကိုခမည်းအဖေလို့မမြင်ဘူးစီးပွားရေးသမားတယောက်လိုပဲမြင်တယ်ကျုပ်ဆိုလိုတာကခမည်းအဖေကတခြားစီးပွားရေးသမားကတခြားဒီလိုပဲခွဲခြားပြီးမြင်တယ်စီးပွားရေးသမားတွေယာနဲ့ထောင်နဲ့ချီပြီးရှိတဲ့ကြားကအဖေကိုမှဘာဖြစ်လို့ရွေးပြီးတိုက်ခတ်ရတာလဲဒါတော့ကျုပ်ရှင်းမပြခြင်းဘူးကျမရှင်းပြမယ်ရှင်နဲ့ကျမကိုအဖေကသဘောမတူခဲ့ဘူးရှင်ကိုအသိမှတ်မပြုဘူးရှင်ကိုအထင်မြင်သေးတယ်လို့ရှင်ထင်တယ်ဒါကြောင့်အဖေကိုရှင်ကလေးစားပြန်ချေတယ်။အဖေစီးပွားရေးလုပ်ငန်းတွေကိုထိခိုက်အောင်ရှင်တဲကြီးမဲကြီးလိုက်ပြီးတိုက်ခိုက်တယ်။ကျုပ်ဒီလောက်အောက်တန်းမချပါဘူး။ခမည်းအဖေပေါ်မှာကျုပ်ပဲဒုံးကမှအာဃာတမထားခဲ့ပါဘူး။ရှင်းရှင်းပြောရရင်ခမည်းနဲ့လက်ထပ်ပြီးတဲ့အချိန်ကစပြီးခမည်းတယောက်ကိုပဲကျုပ်အတိမတ်ပြုထားတယ်။ခမည်းအဖေကိုကျုပ်ခေါင်းထဲမှာလုံးဝထည့်မထားဘူး။မခင်မီးကကိုမြတ်ထွန်းစကားကိုဂရုမထားပဲပြန်ပြောသည်။ဘာပဲဖြစ်ဖြစ်နောက်ဆုံးတော့ရှင်ဖြစ်စေချင်တယ်လို့ဖြစ်ခဲ့တာပါပဲရှင်ပါကြီးပဲပြောနေရှင်အတွင်းစိတ်ကတော့အဖေကိုမုန်းတီးနေတာသိတာပါတယ်အဖေစီးပွားရေးလုပ်ငန်းတွေဆုံးရှုံးသွားရတဲ့အတွက်ရှင်ကြိတ်ပြီးဝမ်းသာနေမှာပါအဖေဟာစီးပွားပြတ်သွားရလို့စိတ်ထိခိုက်ပြီးမကြမ်းမှဖြစ်ခဲ့ရကအသက်ပါဆုံးရှုံးသွားခဲ့ရတဲ့အတွက်လဲရှင်ပျော်နေမှာပဲမဟုတ်လားကိုမြတ်ထွန်းသမီးတယောက်ကိုစိတ်တစင်စာနဲ့ငွေ9000လောက်ပဲအမွေပေးနိုင်ခဲ့လောက်အောင်စီးပွားပြတ်သွားတဲ့အတွက်ကျုပ်ဝမ်းနေပါတယ်မခင်မီးက6ကတ်စွာရည်သည်လောင်တန်တဝက်နာကြီးတန်တဝက်ပါသည်ခုလိုရှင်ငှော့လိုက်တာကရှင်စိတ်သဘောထားကိုပိုပြီးပေါ်လွင်သွားစေတယ်ခုမှပိုပြီးရှင်းသွားတာပေါ့လေရှင်ကအဖေကိုမုန်းတီးပြီးရှုတ်ချတိုက်ခိုက်ဖို့ကြိုးစားခဲ့တယ်အဖေဆုံးပြီးတော့အဖေအမွေကိုကျမရတော့အဲ့ဒီငွေကိုလက်ခံရမှရှင်ရှက်နေတယ်မဟုတ်လားအဲ့ဒီငွေနဲ့ဝယ်ထားတဲ့ဒီတိုက်ပေါ်မှာနေရတာကိုလည်းရှင်လက်ပြမတန့်ဖြစ်နေတယ်မဟုတ်လားအဲ့ဒီငွေနဲ့မတီရင်းနှီးပြီးကျမအလုံးလုံးလို့ချမ်းသာကြွယ်ဝလာမှာကိုရှင်မကြည့်ရဲဘူးမဟုတ်လားဒါကြောင့်ရှင်ကျမလုပ်သမျှကိုလိုက်ကန့်ကွက်နေတာပေါ့ကိုမြတ်ထွန်းပြုံးသည်အေးဆက်ဆက်အပြုံးခမည်းထင်ကျင်တယ်လို့ထင်နိုင်တယ်ကျုပ်ရှင်းမပြချင်တော့ဘူးကျုပ်ကိုထပ်ပြီးတော့လည်းမစော်ကားနဲ့တော့တခုတော့ခမည်းကိုအတိပေးစရာရှိတယ်။မပြောဘဲနေရင်ကျုပ်မရိုးသားဘူးလို့ထပ်ဆွဆွဲနေမှာဆိုလို့တခြားတော့မဟုတ်ဘူး။ဒီဂျာနယ်ထဲမှာထည့်ခဲ့တဲ့စောင်းမကိုရေးတဲ့ဂျာနယ်ဝိုင်းတော်သားတူဦးဆိုတာလဲတခြားလူမဟုတ်ဘူးကျုပ်ပဲ။ဘာ?မခင်မီးအတန်ကတုံခါနှုံးအမြင့်ဆုံးဖြစ်သွားသည်။သူ့မျက်လုံးများသည်အေးဆေးတည်ငြိမ်သောအစင်အားငယ်နေဟန်ရှိသောမျက်လုံးများမဟုတ်။နေရဲတောက်ပနေသောမိသည့်နှလုံးကိုအစားထိုးတက်ဆန်လိုက်သလိုပဲ။ရှင်ကိုကျမတို့စကားမဆက်ကိုမြတ်ထွန်းကိုတစ်ချက်စိုက်ကြည့်လိုက်သည်ခြာကနေလှည့်ထွက်သွား၏ကိုမြတ်ထွန်းကကလထိုင်ပေါ်မှာမတုံမလှုပ်ထိုင်လျက်ကြံရစ်သည် secret ဘူးကိုယူ၍ဖွင့်သည် secret တလိပ်များမကြံတော့တချမ်းကကြွေသာတချမ်းကဖန်သားဖြင့်ပြုလုပ်ထားသောဖန်ကြွေခွက်တစ်လုံးကဲ့သို့သာဖြစ်သည်ဖွဲ့စည်းပုံချင်းခိုင်ခန့်မှုချင်းသဘောတဘာဝချင်းမတူသောအရာနှစ်ခုတွဲဆက်ထားခြင်းပင်တဖြည်းဖြည်းအကြောင်းများထင်လာခဲ့သည်နောက်ဆုံးဖြစ်ခဲ့သောအဖြစ်အပျက်ကထိုခွက်ကိုပြစ်ပေါက်ခွဲလိုက်ခြင်းပင်ဖြစ်၏တပိုင်းတစစီဖြစ်သွားသောအကွဲအစများကိုပြန်လည်ဆက်ဆက်ပုံဖော်၍မရနိုင်တော့အပိုင်းအစတစ်ခုစီသည်အကြောင်းချင်းရာတစ်ခုစီဖြစ်ခြင်းဖြစ်မည်တို့ရတွင်မည်သည့်အပိုင်းအစသည်မည်သည့်အကြောင်းချင်းရာဖြစ်ကြောင်းခွဲခြား၍ကမရနိုင်တော့မူလပကတိအတိုင်း လုံးဝပြန်မဖြစ်နိုင်တော့သည်မှာတေချာသည်ကိုမြတ်ထွန်းနှင့်မက်ခင်မိတို့သည်လုံးဝစကားမပြောသူတို့အိမ်သည်လူသူစွန့်ပစ်ထားသောအိမ်နှင့်ဘာမျှမချတခါတခါထွက်ပေါ်လာသောသမီး၏ရီတန်ငိုတန်တို့သည်ပင်ခြောက်ခြားစရာဖြစ်နေသည်ဟုဆိုကောင်းဆိုနိုင်သည်ကိုမြတ်ထွန်းသည်နောက်ဆုံးပြဿနာဖြစ်ပြီးနောက်တွင်အိမ်မှာပို၍အနေများလာသည်ဒါကလည်းကောင်းသောလက္ခဏာမဟုတ်ချေသူအိမ်မှာရှိသောအခါသမီးကိုသူ၏စာကြည့်ခန်းလည်းဖြစ်အိတ်ခန်းလည်းဖြစ်နေသောအခန်းထဲသို့ခေါ်ပြီးတစ်ချိန်လုံးသမီးနှင့်စကားပြောနေသည်သူအပြုမူမှာဆံမင်းပွဲအချိန်စေကနီးရနိုင်သလောက်အချိန်လူပြီးဖြေချနေသည်နှင့်တူနေသည်ထို့တော်တွင်သမီး၏၃ နှစ်ပြည့်မွေးနေ့သို့ရောက်လာသည်အစကတော့သမီးမွေးနေ့တွင်ဖုန်ကြီး၅ပါးလောက်စွန့်ကြွေးပြီးရင်းနှီးသောမိတ်ဆွေတငယ်ချင်းများကိုအုံနှုတ်ခေါက်ဆွဲဖြစ်ဖြစ်ရွှေတောင်ခေါက်ဆွဲဖြစ်ဖြစ်ကြွေးမည်ဟုစိတ်ကူးထားသည်အခုတော့အစီအစဉ်ပြောင်းလိုက်၏မွေးနေ့ပွဲကိုဖျက်ပစ်လိုက်ခြင်းမဟုတ်ပို၍ခမ်းနားအောင်တိုးချဲ့လိုက်ခြင်းဖြစ်သည်မွေးနေ့ပွဲကိုညနေဆောင်မှကျင်းပသည်ပန်းချံထဲမှာဇပွဲကလထိုင်တွေချသည်တစ်ပင်တွေမှာရောင်စုံမီးသီးတွေတွေ့တန်းသည်ဆန်ကဖေးမှအကောင်းဆုံးထောက်ပတ်သမင်းအော်ရာမှသည်ဟင်းအဖြစ်ကြက်သားစိတ်ကလေးစာအမဲသားသုံးမျိုးထည့်သည်အချိုပွဲအဖြစ်နက်နက်သီးဘူးမဆပယ်ရွှေကြည်နှွေးမကင်းရေခဲမုံနှင့်အချိုရည်ပြီးတော့မွေးနေ့ပွဲသို့ကြွရောက်လာသောဧည့်သည်တိုင်းကိုမျက်နှာတုပ်ပေါ်ကအငယ်စားတစ်ထည်စီကမ်းသည်ဧည့်သည်တွေကလည်းသမီးအတွက်အဖိုးတန်မွေးနေ့လက်ဆောင်တွေယူလာကြသည်နိုင်ငံခြားဖြစ်ကစားစရာအရုပ်တွေအကောင်းစားဂါဝင်ကလေးတွေအုတ်ထုတ်တွေဖက်နှက်တွေသမီးသည်ငွေပြားရောင်တောက်နေသောဂါဝင်ကလေးနှင့်အလွန်လှပပြီးချစ်စရာကောင်းနေသည်မြင်သူတိုင်းဟဲ့ချစ်စရာကလေးလှလိုက်တာနော်စသဖြင့်ပြောကြရသည်စိတ်ထဲကပါသည်ဖြစ်စေမပါသည်ဖြစ်စေမွေးနေ့ပန်ရှင်ကိုဟန်ဆောင်ပန်ဆောင်ချီးကျူးရသည့်ထုံးစံကြောင်းချီမဟုတ်သမီးသည်တကယ်ကိုချစ်စရာကောင်းနေခြင်းဖြစ်သည်မခင်မီသည်သမီးအတွက်အလွန်ကုန်ယူသောမျက်နှာထားဖြင့်ရှိနေသည်စိတ်ထဲကလည်းငါသမီးဟုရေရွရင်းပီတိဖြစ်နေ၏ဝင်းနှင့်အခမ်းပွဲသည်စီကားတိုက်မြိုက်လာသည်မခင်မီ၏မိတ်ဆွေအပေါင်းအသင်းများဗိုလ်ချုပ်ဈေးရှိဆိုင်ကန်းပိုင်ရှင်များနှင့်၎င်းတို့နှင့်ပတ်သက်သောအရာရှိအတိုင်းဝိုင်းများစုံစုံညီညီရောက်ရှိလာကြသည်တယောက်ပဲပြက်ကွက်သည်ကိုမြတ်ထုံးဖြစ်၏သူ့အတန်းဝိုင်းဖြစ်သောစာနယ်ဇင်းသမားတွေကိုတော့ငကိုကလေးကမခင်မီကဝင်းနေပွဲဖိတ်ဖို့စည်ရင်းနဲ့ထည့်မထားခဲ့။ဧည့်သည်တွေကကိုမြတ်ထုံးကိုမမြင်သဖြင့်မေးသည်။မခင်မီကသူ့အရေးကြီးတဲ့သတင်းတစ်ခုအတွက်နေကိုရုတ်တရက်ထွက်သွားရလို့ပါ။ဟုတ်မခင်မီကစကားလှအောင်ပြောရသည်။ကိုခမောင်မြင့်တို့ခင်ရွယ်ညွန့်တို့ကတော့ကိုမြတ်ထုံးတမင်ရှောင်းနေမှန်းရိတ်စားမိသဖြင့်ဘာမှမမေးကြ။တကယ်တော့အိမ်မှာကိုမြတ်ထုံးရှိနေသည်။ဝင်းနေပွဲအခမ်းအနားပြုလုပ်နေချိန်တွင်သူကစာကြည့်ကန်ထဲမှအရက်ပလင်းတစ်လုံးနှင့်သမီး၏ဝင်းနေပွဲကိုသူ့ဘာသာဆင်ပြိုင်ကျင်းပသည့်သဘောည 8:00 နာရီလောက်တွင်ဧည့်သည်တွေဆဲသွားသည်ကိုခမောင်မြင့်နှင့်ခင်ရွယ်ညွန့်ကိုပါမင်းနှင့်ကျူကျူစိန်တို့ကခဏစကားပြောပြီးပြန်သွားကြသည်သမီးသည်တစ်ချိန်လုံးဟိုလျှောက်ဒီလျှောက်ဟိုလူကချီဒီလူကချီဟိုလူမေးတာဖြေဒီလူမေးတာဖြေလောက်ရသဖြင့်ပင်ပန်းနေသည်မျက်တောင်ကလေးဆင်းပြီးအိတ်လဲအိတ်ချင်နေသည်ကဲမခင်မီညီးလဲပင်ပန်းပြီကလေးလဲအိတ်ချင်ပြီသွားသိလိုက်တော့ဇပွဲတွေပစ္စည်းတွေတိန်းတာငါကြည့်စီစဉ်လိုက်မယ်ဘွိုင်းတွေပေးဖို့ပတ်စံတာငါ့ကိုပေးထားခဲ့ဟုတ်တော်မြရွှေကပြောသည်မခင်မီကအလုပ်သမားတွေရှင်းဖို့ငွေပေးခဲ့ပြီးသမီးကိုချီ၍အိမ်ထဲဝင်ခဲ့သည်သမီးသည်ဘလောက်ပင်ပန်းသွားလဲမသိလမ်းမှာပင်အိပ်ပျော်သွားသည်သမီးကိုမှွေရပေါ်တင်လိုက်သည်ထိုစဉ်မှာပင်ခြေတန်းလိုလိုကြား၍လှည့်ကြည့်သည်အံ့ဩသွား၏အခန်းဝမှာကိုမြတ်ထွန်းရပ်နေသည်သူကကျုပ်ဝင်ခဲ့လို့ရမလားဟုပြောသည်ကိစ္စရှိလို့လားကိုမြတ်ထွန်းပြောစရာရှိလို့ပါရပါတယ်ဝင်ခဲ့ပါကိုမြတ်ထွန်းအခန်းထဲဝင်လာသည်သူသည်အရက်တော်တောက်ထားပုံရသည်တိတ်မူးနေပုံတော့မရခြေလှမ်းတော်မမကရင်ဘေးမှာရပ်သည်ဘာမှမပြောဘဲအိပ်ပျော်နေသောသမီးကိုစိုက်ကြည့်နေသည်ပြောစရာရှိရင်ပြောပါဟုတ်မခင်မီကအပံပြက်ဖြင့်ပြောသည်ကိုမြတ်ထွန်းကချက်ချင်းမပြောသည်သူခုလိုတုံဆိုင်ဆိုင်အမူအရာမျိုးတခါမျှမပြခဲ့ဘူးချင်းသမီးကိုကြည့်နေရမှမျက်နှာလွှဲလိုက်ပြီးသူပြောသည်ကျုပ်တို့လမ်းခွဲလိုက်ကြတာအကောင်းဆုံးဖြစ်လိမ့်မယ်ထင်တယ်သဘောထားချင်းမတိုက်ဆိုင်မှတော့ ဒီတိုင်းဆက်နေလို့အပေါ်ပဲပေါ့ကောင်းပါတယ်လေကျမကွာပေးမယ်ကွာရှင်းနေဆိုတော့ပစ္စည်းတွေကိုပါခွဲခြားရမှာပေါ့ဒီတော့ရှင်းပါလို့ကျင်တယ်လေပြောမခင်မီးကလေးသံမှန်မှန်ဖြင့်ပြောသည်ခုချိန်မှာမခင်မီးကတီတီငြိမ်ငြိမ်ရှိနေပြီးကိုမြတ်ထွန်းကထူးထူးခြားခြားစိတ်လှုပ်ရှားနေပုံရသည်သူကကျုပ်တခြားဘာမှမလိုချင်ဘူးသမီးကိုပဲလိုချင်တယ်ဘာမခင်မီးစက်ခနဲဖြစ်သွားသည်သမီးကိုဟုတ်လားမပေးနိုင်ဘူးဘယ်တော့မှမပေးနိုင်ဘူးကျုပ်ကလည်းအဖေပါသမီးကိုပိုင်ဆိုင်ခွင့်ရှိပါတယ်ဒီမှာကိုမြတ်ထွန်းတခြားရှင်ဘာလိုချင်တယ်လဲပြောပါငွေဘလောက်လိုချင်တယ်ဒါမှမဟုတ်ဒီတိုက်လိုချင်သလားကျမအဝတ်တစ်ထည်ကိုတစ်ခုနဲ့ဆင်းသွားမယ်သမီးကိုတော့တစ်သက်လုံးမရဘူးမှတ်ပါကိုမြတ်ထွန်းကပြုံးသည်ကျုပ်သမီးကိုပထွေးစော်ကားတာမကြည့်ချင်ဘူးမခင်မီးကကိုမြတ်ထွန်းကိုတဲ့တဲ့စိုက်ကြည့်ပြီးကျမနောက်ထပ်အိမ်အောင်ပြုတ်ဖို့လုံးဝစိတ်မကူဘူးရှင်မယုံရင်ကွာရှင်းစာချုပ်ထဲမှာအဲ့ဒါပါထည့်ရေးပေးမယ်ကျမနောက်အိမ်အောင်ပြုတ်တာနဲ့ရှင်ကိုသမီးပေးပါမယ်လို့အင်းရှင်လို့ပြောချင်ဆိုရင်ကျမသမီးလေးကိုမိကျွေးနှိပ်စက်တာလဲကျမမကြည့်ရနိုင်ဘူးကျုပ်လဲနောက်အိမ်တောင်ပြုတ်ဖို့စိတ်မကူပါဘူးသမီးမိန်းကလေးဆိုတာအမေနဲ့ပဲနေရမှာပဲသမီးကိုကျမလုံးဝမပေးနိုင်ဘူးဒါပဲကျုပ်တရားရုံးကတဆင့်တောင်းမယ်ကျမကိုတရားဆွဲဖို့ရှင့်မှာငွေရှိလို့လားရှိတယ်ထားပါတော့ရုံးရောက်ရင်ရှင်ရှုံးမှာပဲသမီးမိန်းကလေးဖြစ်တဲ့အတွက်အမေနဲ့နေတာသဘာဝကျတယ်ပြီးတော့တရားရုံးကသမီးကိုကြွေးမွေးဖို့ပညာဆုံးခန်းတိုင်သင်ပေးဖို့အခြေအနေရှိတဲ့လူစီမှာပဲထားဖို့အမိန့်ချမှာပေးကြတယ်။ရှင့်လိုပုံမှန်အလုပ်မရှိတဲ့လူကိုဘယ်တရားရုံးကများအထင်ကြီးမှာလဲ။မခင်မီပြောသောစကားတွေသည်အမှန်တွေကြီးဖြစ်သည်။ကိုမြတ်ထွန်းအနေဖြင့်မခင်မီကိုဘလို့မျှမနိုင်နိုင်။မခင်မီဘက်ကအဆဆအယားယားတာနေသည်။ပြီးတော့လမ်းခွဲဖို့စကားကိုသူကစပြောခြင်းဖြစ်သည်။ထို့ကြောင့်သူ့ဘက်ကအလျှော့ပေးလိုက်ဖို့ပင်ရှိတော်သည်။ဤသို့ဖြင့်သမီးကိုမခင်မီးနှင့်ထားခဲ့ရန်သဘောတူလိုက်ရသည်။ကိုမြတ်ထွန်းကသမီးကိုတစ်လားတစ်ချိန်တွေ့ခွင့်တောင်းသည်။ဒါကိုတော့မခင်မီးငြင်းလို့မဖြစ်။တခုပဲသူပြောသည်။သမီးကိုတွေ့ချင်ရင်အိမ်မှာပဲလာတွေ့ရမည်။အပြင်ကိုခေါ်မသွားရ။ကိုမြတ်ထွန်းကသဘောတူသည်။ကိုမြတ်ထွန်းသည်6လလောက်ကြာသည့်အထိလစဉ်မှန်မှန်သမီးကိုလာတွေ့သည်။သူလာသည့်အခါတိုင်းသမီးအတွက်မုံပဲတရေစာကစားစရာအဝယ်အစားစသဖြင့်ပါလာတတ်သည်တခါတလေကလေးမုံဘိုးဆိုပြီးငွေ90တရားလောက်ဒေါ်မြရွှေအားပေးထားခဲ့သည်ဒါတွေကိုမခင်မီးကလက်မခံခြင်းတို့ရတွင်ဒေါ်မြရွှေကညီးနဲ့မောင်မြတ်ထုံးနဲ့ကွဲကြကွာကြတာကြောင့်ဘာမှမသက်ဆိုင်တော့ဘူးဆိုတာငါလက်ခံပါတယ်ဒါပေမဲ့မောင်မြတ်ထုံးနဲ့သမီးနဲ့ကတော့ခုထိသားဖတော်တော့မယ်ညီးတားခြင်းလို့လည်းမရဘူးသူ့သမီးသူပေးပိုင်ခွင့်ရှိတယ်ကလေးကိုညီးရထားပြီပဲကျန်တာတော့ခွင့်ပြုရမှာပေါ့ဟုတ်ဆိုသဖြင့်မတားတာပဲဖြစ်နေသည်ခုချိန်ထိဒေါ်တော်အနေဖြင့်ကိုမြတ်ထွန်းအပေါ်အပြစ်တစုံတရာမပြောခဲ့သည်မှာအံ့ဩစရာကောင်းသည်ညီတို့ကိစ္စညီတို့ဘာသာဆုံးဖြတ်တာငါဘာမှပြောစရာမလိုဘူးငါကတော့ဘယ်ဘက်ကမှမပါချင်ဘူးငါမြေဘက်ကပဲငါပါတယ်ဟုတ်အတိတ်ပဲလေးနဲ့တော့စကားတခွန်းသာပြောသည်သူတို့နှစ်ယောက်ကွာရှင်းလိုက်ကြပြီဆိုသောသတင်းကိုကြားရသောအခါမိတ်ဆွေအပေါင်းအသင်းအတိုင်းဝိုင်းကတုံလှုပ်အံ့ဩသွားကြသည်မပြေမလည်ဖြစ်နေကြောင်းတစုံတစသိနေသည့်ခင်ရွယ်ညွန့်တို့ကျူကျူစိန်တို့ပင်ဒီလောက်ထိတော့မဖြစ်နိုင်ဟုတွက်ဆထားခဲ့မိကြပေသည်ထို့ကြောင့်သူတို့သည်မခင်မီထံလာပြီးအားပေးစကားပြောရင်းပြန်လည်စိတ်ဆက်ပေးဖို့စကားဆသည်မခင်မီကအပြောမခံဘဲနေသည်ကိုခမောင်မြင့်တို့ကိုဗမင်းတို့ကလည်းကိုမြတ်ထွန်းကိုရှာပြီးညှိနှိုင်းဖို့ကြိုးစားကြသည်ကိုမြတ်ထွန်းကအတွေ့မခံဘဲရှောင်နေသည်ဟုသိရ၏ကိုမြတ်ထွန်းသည်သမီးစီလာသောအခါမခင်မီမရှိသည့်အချိန်မှလာသည်။ကြားရက်မခင်မီဆိုင်သို့သွားလောက်သည့်အချိန်မှရောက်လာသည်။သမီးနှင့်တစ်နေ့လုံးနေသည်။ညနေမခင်မီပြန်လာကနေ့တွင်ပြန်သည်။ရောက်သည့်အခါဒေါ်မြရွှေနှင့်စကားဆင်မြေပြောတတ်သည်။ကိုမြတ်ထွန်းကလည်းခုထိဒေါ်မြရွှေကိုလေးစားယုံသေးစွာဆက်ဆံတော့။သူသည်6လလောက်သမီးစီလမ်းစဉ်မှန်မှန်လာခဲ့ပြီးနောက်လုံးဝမလာတော့ဘဲအစပျောက်သွားသည်။နောက်ဆုံးတစ်ခေါက်လာစဉ်ကသူခရီးထွက်เสียရှိသည်ဟုဒေါ်မြရွှေကိုပြောသွားတာလောက်သာရှိသည်နောက်ပိုင်းကျတော့သူတောခိုသွားသလိုလိုတောထဲမှာကြာသွားသလိုလိုနေမှာနောက်အိမ်တောင်ပြုတ်သလိုလိုမရေမရာသတင်းများသာတဆင်စကားကြားရ၏မခင်မီအဖို့တော့ကိုမြတ်ထွန်းဘာတွေဖြစ်နေသည်ကိုစိတ်မဝင်စားချေ သမီးစီကိုမြတ်ထွန်းရောက်မလာပဲနေခြင်းကိုပင်ကျေနပ်မိသေးသည်။တိုးမသာသမီးသည်မိမိတယောက်တည်းကိုပင်ဆွဲဆွဲမြင်းမြင်းချစ်နိုင်လိမ့်မည်။သမီးကဖေဖေကောင်းရင်ဟုမေးသောအခါမှာတော့သမီးအတွက်စိတ်မကောင်းဖြစ်ရသည်။ကိုမြတ်ထွန်းတစ်ခါတစ်ခါလာနေစဉ်ကတော့ပြဿနာမရှိ။သူ့ဖေသည်ခါတိုင်းလိုခရီးထွက်နေရသဖြင့်သူနှင့်တစ်ခါတလေမှဆုံသည်ဟုသမီးထင်လိမ့်မည်။နှစ်လသုံးလကြာအောင်သူ့ဖေရောက်မလာပဲရှိသောအခါဖေဖေကောဟုမေးလာသည်။လာမပါသမီးရဲ့အလုပ်သွားနေလို့ပါဟုဖြေပြောရသည်။ထို့သောပြောရသည့်အခါတိုင်းရင်ထဲမှနာကျင်ရသည်။မိမိအတွက်တော့မဟုတ်သမီးအတွက်သမီးသည်အဖေရောအမေပါရှိပါလျက်အဖေအမေနှင့်အတူတကွမနေရရှာချေမိမိကိုယ်တိုင်ဖခင်နှင့်ဝေးပြီးနေခဲ့ရသဖြင့်ကိုချင်းစာမိသည်။တို့ရတွင်ဘာတက်နိုင်မည်နည်းနောက်တော့စိတ်ကူးတစ်မျိုးပေါက်လာခဲ့သည်။အဖေရှိပါလျက်အဖေနှင့်ခွဲနေရတာထက်စားလျင်အဖေတည်သွားပြီဟုသမီးစိတ်ထဲမှမှတ်ယူထားတာကပို၍ပြေသာလိမ့်မည်ထင်သည်။ကိုမြတ်ထွန်းကလည်းသမီးစီမလာတော့သူရောက်မလာတာတစ်နှစ်နီးနီးတောင်ရှိလာပြီ။အကယ်၍သူရောက်လာခဲ့လျင်လည်းသမီးနှင့်တွေ့ခွင့်မပေးတော့ဟုဆုံးဖြတ်လိုက်သည်။ကိုမြတ်ထွန်းကတော့လုံးဝမပေါ်လာတော့ချေ။ဖေဖေကမလာသေးဘူးလားယင်ဟုသမီးကတစ်ခါတစ်ခါသတိရပြီးမေးတော့အခါသမီးအဖေမရှိတော့ဘူးပြန်ပြောသည်မရှိတော့ဘူးဆိုတာဘယ်သွားလို့လဲသမီးကထမေးသည်ထိုအခါကြတော့လေတိတ်သွားပြီဟုပြောမထွက်ပြန်မရှိတာမရှိလို့ပေါ့သမီးရဲ့ဖေဖေကသမီးကိုမချစ်တော့လို့မလားလားအဖေကခတ်တော့မေးကုန်မခင်မိသည်ကိုမြတ်ထွန်းပေါ်တန်ရောစင်မရှိတော့သည်မှာတေးကြသည်ထိုသူကိုတန်းတနေသောစိတ်လည်းမရှိစိတ်ကုံသွားပြီဟုဆိုနိုင်သည်တို့ရတွင်သူ့ကွယ်ရမှာသူ့ကိုအပြစ်ပုံချခြင်းတော့မပြုလို့လို့လူတစ်ဖက်သားကိုကွယ်ရမှာတိတ်ခါချခြင်းသည်အဆင့်အတန်းရှိသောအလုံးမဟုတ်ဟုယူဆသည်တကယ်ကြတော့လေကိုမြတ်ထွန်းသည်သမီးကိုပါတန်ရုံးစင်ပြတ်သွားသောကြောင့်လာမတွေ့တော့ဘဲနေတာဖြစ်နိုင်စရာရှိနေသည်ထားတော့သမီးမိမိကိုချစ်လားဟုပြန်မေးသည်ချစ်တာပေါ့မိမိဒါဆိုရင်နောက်ကိုအဲ့ဒီလိုမမေးနဲ့တော့နော်သမီးဖေမရှိတော့ဘူးလို့သာမှတ်ထားလိုက်သမီးဖေမရှိပေမဲ့မေမေတယောက်လုံးရှိပါတယ်သမီးရဲ့သမီးကိုဖတ်ထားလိုက်ရင်ပြောသည်နောက်တွင်သမီးကသူ့အဖေကြောင့်လုံးဝမမေးတော့ချေတပ်ပြင်းတစ်ချက်နဲ့အတူအတိတ်ကဖြစ်ရများကိုထုတ်ပြလိုက်သည်တို့ရတွင်အဖျားပြောက်သည့်တိုင်ခန္ဓာကိုယ်၏အင်အားများရော့ပါဝင်သွားတဲ့ကဲ့သို့အတိတ်ဖြစ်ရဲ့အတွေးများလွင့်ဆင်သွားသည့်တိုင်အငွေ့အသက်ကကြံရစ်တုံးမယ်။သူသည်သူ့အချစ်တွေအားလုံးသမီးအပေါ်ပုံအပ်ထားလိုက်သည်။သမီးသည်ပင်သူ့ဘဝသမီးသည်ပင်သူ၏မျှော်လင့်ချက်သမီးကိုလိုလေသေးမရှိအောင်ထားနိုင်ဖို့သူကြိုးစားသည်။ဗိုလ်ချုပ်ဈေးကဆိုင်သည်တဖြည်းဖြည်းတိုးတက်ကောင်းမွန်လာသည်။ကားလေးတစ်စီးတောင်ဝယ်နိုင်လာသည်။နောက်တော့စားဖို့တောက်ဖို့သုံးဆွဲဖို့သာမကငွေပိုငွေရှံတွေရှိလာသည်။သူ့ဘဝသည်ငွေရေးကြေးရေးကအစဘာမျှပူပင်စရာမရှိတော့တခုပဲရှိသည်ကိုမြတ်ထွန်းသည်နှစ်ပေါင်းများစွာပျောက်ကွယ်နေသည့်တိုင်တနေ့ကြလျင်ဘွားကနေပေါ်လာလိမ့်မည်ဟုသူထင်နေသည်ထို့သောပေါ်လာပြီးနောက်သမီးကိုသူ့စီကလူယူဖို့ကြိုးစားလိမ့်မည်ဟု၍လည်းထင်နေသည်ထို့သောတစ်ခါတွေးမိလျင်စိတ်အနှောင့်အယှက်ဖြစ်ရတတ်လေသည်တစ်ခါအိမ်မက်ထဲမှကိုမြတ်ထွန်းပေါ်လာတတ်သည်သမီး၏လက်ကိုဆွဲပြီးခေါ်သွားတတ်၏အိမ်မက်ထဲမှသမီးသည်သူ့အဖေနှင့်ရီကာမောကာစကားပြောပြီးလိုက်သွားတတ်သည်လည်းရှိ၏တခါတော့ကိုမြတ်ထွန်းကိုသူဓာနှင့်ထိုးတက်လိုက်ကြောင်းပင်အိမ်မက်မပူသည်ဒေါ်ခင်မိသည်တပ်ပြင်းတစ်ချက်ချလိုက်ပြန်သည်သူ့ဘဝတွင်ဟဟပပရီမောရသောအချိန်ပေါင်းနှင့်တပ်ပြင်းချခဲ့ရသောအချိန်ပေါင်းဘယ်ဟာကပိုများလေသနည်းအခန်းဘဝမှာလူရိပ်မြင်၍ကရင်ပေါ်လှဲနေရမှထားထိုင်လိုက်သည်သမီးဖြစ်သည်သမီးကသူ့စီကိုရှောက်လာနေသည်သူသည်ရုတ်တရက်အံ့ဩသလိုဖြစ်ပြီးသမီးကိုငေးကြည့်နေမိသည်သမီးကဒီလောက်တောင်ကြီးနေပြီလားစောကအတိတ်အတွေ့အကြုံတွင်သမီးကကလေးလေးသာရှိနေသေးသောကြောင့်ဖြစ်သည်မမေနေမကောင်းဘူးလားသမီးပြန်ရောက်တာတော့ကြာပြီသမီးကဂရင်မော်ဝင်ထိုင်ရင်းမေးသည်ကောင်းပါရဲ့သမီးရဲ့ဒီနေ့နည်းနည်းပူလို့လားမသိဘူးမောင်းနှုံဖြစ်နေလို့ခဏလဲနေတာပါဂလူးကို့စ်နဲ့တမ်းမြားရေတောက်လိုက်ပါလားမမေ ရပါတယ်သမီးအခုကောင်းသွားပါပြီသမီးသည်ဘာတိဘာသာနေတတ်သူဖြစ်၍ခုလိုသူ့ကိုဂရုတစိုက်လာမေးသည်ကိုဒေါခင်မိခြေနှက်နေမိသည်ပြီးတော့သမီးသည်သူ့အခန်းထဲကိုတကူးတကဝင်လာလေးမရှိသောကြောင့်သမီးမမေကိုပြောစရာများရှိလို့လားမရှိပါဘူးမမေဘာဖြစ်လို့လဲဘာမှမဖြစ်ပါဘူးအော်သမီးထမင်းစားပေးပြီလားမစားသေးဘူးမမေစားလိုက်ရောပေါ်သမီးရဲ့မမေကသမီးနဲ့ညနေစာအတူစားနေကြမှုစောင့်နေတာမမေဆင်းမလာတာနဲ့နေများမကောင်းလို့လားလို့တက်ကြည့်တာအောင်မလေးသမီးရဲ့ခုလိုမေးလိုက်တာနဲ့ပဲတကယ်နေမကောင်းဖြစ်နေရင်တောင်ချက်ချင်းပျောက်သွားမှာပဲသမီးကပြုံးသည်ကဲထမမေထမင်းစားရအောင်အေးဟုတ်သားပဲသမီးစားနေရောပေါ့ဒေါခင်မိအိယာဘော်ကအစင်းတွင်သမီးကလက်မောင်းကိုကန်၍တွဲလိုက်သည်သူနေမကောင်းဖြစ်နေခြင်းမဟုတ်သဖြင့်တွဲရမလို့တော့လေသမီးကခုလိုဂရုတစိုက်ယူရသည်ကိုအကျေနဲ့ကြီးကျေနဲ့ပြီးတာယာမိသဖြင့်ဘာမှမပြောဘဲသမီး၏ပခုံးပေါ်လက်တင်၍ပင်အာပြုဟန်ဆောင်လိုက်သည်စိတ်ထဲကလည်းသမီးဟာဘာတိဘာသာနေတတ်တဲ့အချင်းရှိလို့သူနဲ့အနေစိတ်နဲ့ထင်ရပေမဲ့တကယ်တမ်းကျတော့အမေကိုပြုစုယူရလိုစိတ်ရှိသားပဲဟုတွေးသည်အယောင်းဝယ်လုပ်ငန်းစီးပွားရေးလုပ်ငန်းတို့သည်တစ်ခါတစ်ခါအံ့ဩစရာကောင်းလောက်အောင်ထင်သလိုမဖြစ်ဘဲရှိတတ်သည်ရေဘူးရအားဖြင့်တော့ကုန်ပစ္စည်းကနည်းနေလျင်ဝယ်လိုအားများသည်ထိုအခါဈေးတက်သည်တစ်ခါတစ်ခါတော့လေကုန်ပစ္စည်းတွေများသဖြင့်ဈေးကျပြီးဝယ်လိုအားပါလာတတ်သည်ခုတလောဖြစ်နေပုံကတော့တစ်မျိုးပစ္စည်းအဝယ်များသည်ဈေးကလည်းတက်နေသည်ဒီကြားထဲကအဝယ်ပါလိုက်ခြင်းပင်ဖြစ်သည်မိန်းကလေးတွေကလည်းပိုပြီးအလှပြင်လာကြသောကြောင့်လားတော့မသိတခုတော့ရှိသည်ခုအချိန်သည်အလှပြင်နည်းစနစ်တစ်ခုပြောင်းစားပြုနေသောအချိန်ဖြစ်သည်ထို့ကြောင့်မိန်းကလေးတို့အလှပြင်ပစ္စည်းအသစ်တွေဝယ်နေကြရသည်နှခမ်းသည်ရဲရဲဆိုးလာကြသည်နှတန်သည်ပန်လာကြသည်ထို့တစ်ချိန်ကခစ်စားခဲ့သောနှစ်ဖူးထိတ်နှားမှတွင်စပင်ကိုကောက်တာမျိုးလှုပ်လာကြသည်တချို့ပါးနေပြန်ဆိုးလာသည်ဘာပဲဖြစ်ဖြစ်ဒေါခင်မိ၏ဆိုင်သည်ဒီလဝင်ငွေစံချိန်တင်မှတေးကြသည်ဒီငွေတွေဟာသမီးအတွက်ကြီးပါပဲခတ်တာကသမီးသည်ငွေကိုတိတ်မသုံးဆွဲတတ်ခြင်းပင်ဖြစ်သည်သမီးကိုတစ်လငွေ1000ပေးသည်သမီးကညားပါတယ်မေမေရဲ့သမီးမှတိတ်သုံးစရာမရှိပါဘူးဆိုပြီး300သာယူသည်ထုံငွေ300ကိုတော့သမီးသည်များသောအားဖြင့်ကုန်အောင်မသုံးတတ်ဒေါခင်မိကတော့သမီးသုံးဖို့လိုလာလျင်အစင်သင်သုံးနိုင်အောင်ဆိုပြီးသမီး၏စပွဲအန်ဆွဲထဲမှငွေ1000ထည့်ပေးထားသည်ထုံငွေသည်လည်းလာပေါင်းအတော်ကြာအောင်မလျော့ဘဲရှိနေတတ်သည်တခါတလေသူ့တငယ်ချင်းတွေကိုပတ်စံချေးကျင်သည့်အခါကျမှထုံငွေကိုထုတ်ယူလေရှိသည်သမီးအဖို့ငွေသိမ့်မကုန်ရသည့်အကြောင်းတစ်ခုမှာမိန်းကလေးတစ်ယောက်အနေဖြင့်ငွေအကုန်ကျအများဆုံးဖြစ်သောအလှပြင်သည့်စရိတ်မရှိခြင်းပင်ဖြစ်သည်တခြားမိန်းကလေးတွေဘလို့အစင်စန်းတွေအင်ဂျီစန်းတွေဝိဝက်ပုံစံတွေဘလို့ပြောင်းပြောင်းသမီးကတော့ဒီတိုင်းပင်စပင်ကိုနောက်ကဆုပြီးစီမျက်နှာမှာအလိမ့်ချေမရှိသလားအင်ဂျီပုံစံရိုးရိုးအဖြူသို့မဟုတ်ခက်ပြေပြေခက်မိုင်းမိုင်းအယောင်ထမိန်ကအယောင်ရင့်ရင့်ပြောင်းမန္တလေးတရေဖနက်အပါသမီးအတွက်အများဆုံးကုန်တာကစာအုပ်ဖိုးတာဖြစ်သည်မဂ္ဂဇင်း3ဆောင်လောက်လာစဉ်ဝယ်သည်သူကြိုက်သည့်စာရေးဆရာ၏စာအုပ်ထွက်လျင်အပိုင်ဝယ်တင်ထားတတ်သည်သမီးကိုငွေအသုံးနဲ့ရကောင်းလားဆိုပြီးအပြစ်ပြောဖို့ဆိုတာကြတော့လေလုံးဝသဘာဝမကျချေသမီးအတွက်ကုန်ကြသောတလအသုံးစရိတ်သည်ဆိုင်ကဝင်ငွေ2 ရက်စာတော့မရှိတူဦးရီသောသမီးလေးမှုဖူးဖူးမှုတ်ထားပြီးလိုလေသေးမရှိအောင်ထားနိုင်ပါလျက်သမီးကမယူမငယ်မသုံးမဆွဲသောအခါအားမလိုအားမရဖြစ်ယုံသာရှိ၏တစ်ဖက်ကကြည့်တော့လေသမီးကိုပေါ့ပေါ့နေပေါ့ပေါ့စားမဟုတ်ပဲလိမ္မာရေးချရှိသောသမီးဟုဆိုရမည်ပင်ဒေါခင်မိသည်ဗိုလ်ချုပ်ဈေးကအပြန်ကားပေါ်မှာသမီးအကြောင်းစဉ်းစားနေမိခြင်းဖြစ်သည်သူ့ဖို့တော့သမီးအကြောင်းစဉ်းစားနေရတာကိုကပြုမြင်အလေးထားတစ်ခုလိုဖြစ်နေပြီဘယ်သွားအောင်မလဲမိမိဒရိုက်ဘာဦးဝင်းမြင့်ကမေးသည်ဒေါခင်မိနာရီကြည့်သည်တနာရီမခွဲသည်တခုခုစားပြီးရုပ်ရှင်ကြည့်မည်ဟုစိတ်ကူးသည်ရွှေလာမင်းကိုမောင်းမှာကိုဝင်းမြင့်ကားကဗိုလ်ချုပ်လမ်းတိုင်းသွားရင်လမ်းကျောကိုယူပြီးဖြစ်သဖြင့်စူးလေဖျားလန်းကိုတခါလဲချိုးကွေ့လို့မရတော့ပန်ဆိုရမ်းမှပြန်ကွေ့ရသည်ကားကိုရှေ့ဆောင်ယုံရှေ့မှာပင်ရက်ခိုင်းလိုက်သည်မြန်မာစကားပင်ကြည့်တော်မည်ဟုစိတ်ကူးသည်ရွှေလာမဲမှာကြာစံချက်သွားတောက်ချင်သေးတော့လေ后边两个古建连阿里阿来嘎达到，但是讲西有两个贵白皮马短路亚面撇的片，这讲好的马呗，这苦苦沙当着面后谁过来的？这讲好的奥松的，勒配上的文言，切两边来身段，中国人撇短的，他们个对来亚到讲撇的，这要听不好，讲来这要念就太难的，他们个文保不过交配他到讲，都过不面，讲个来个都念面的前三撇到来。都过没得的片，一些么别自家识表呢的。照看咪，三天没完照呗，变出来的，干事也都变大的，家里问题的，哎没变到没？他们让找到经理爸不高啦，现在的男女把人呢让骗那边，哦，后来后大包，他们哈不让亚罗马白哈，他们也吃都讲个哩个，不露讲个哩嘞。这个都阿单位那个被骗来的，你把人家把人老干家的嘞，他们个学起来到制度的，人家啥都没骗来，他们个都有的，天机的，这苦劳是的，他们一制度的，强大绝望度了好强嘛好面，对到给啥么事，我家都是嘛识别的，有大度，别人得到都撇破落的。မိဘတွေကမချမ်းသာသည့်တိုင်ကောင်းမွန်သောမျိုးရိုးနှင့်ယာတူးခုံပုတ်အထိုက်လျောက်ရှိလျင်သူကျေနပ်နိုင်ပါသည်။အော်တမီးရဲ့အိမ်တောင်ရဲ့အထွက်တောင်စင်စားရသည့်အရွယ်ကိုရောက်လာခဲ့ပါရောလား။တမီးကထမင်းစားပြီးနောက်လမ်းလျှောက်ရန်ပန်းချံထဲဆင်းသွားသည်။ဒေါခင်မီလည်းခဏကြာတွင်ပန်းချံထဲလိုက်သွား၏။တမီးကိုကြည့်ရသည်မှာခါတိုင်းနေများနှင့်မတူဟုထင်ရသည်။ဒီနေ့တမီးပြောပုံဆိုပုံတို့မှာတွက်လက်မျိုးကြွနေတယ်လို့ပဲချစ်သူနှင့်တွေ့လာရလို့ဖြစ်မှာပဲဟုဒေါခင်မီတွေ့သည်ပန်းချံထဲရောက်တော့လေသမီးသည်တစ်ခွပန်းတွေကိုစိတ်ဝင်စားစွာကြည့်နေသည်ကိုတွေ့ရသည်သူကသမီးရှိရာသို့လျှောက်သွားသည်သမီးကလှည့်ကြည့်ပြီးပြုံးပြသည်မိမိလည်းသမင်းစားများသွားတယ်ထင်တယ်အစာကြည့်အောင်လမ်းလျှောက်ထွက်လာလားဟုတ်တယ်သမီးနဲ့လည်းအေးအေးဆေးဆေးစကားမပြောပြတာကြာလို့သမီးကသူ့ကိုကြည့်ပြီးမမေနည်းနည်းဝလာတယ်နော်ဒေါခင်မီကသူ့ဘိုက်ကိုငုံကြည့်ပြီးဘိုက်ခေါက်ထွက်လာလို့လားမဟုတ်ပါဘူးမမေရဲ့ပြိလာတာကိုပြောတာပါပုံမပြတ်သေးပါဘူးမမေကလှတော့မှာပဲမမေကအဖွားကြီးဖြစ်နေပါပြီသမီးရဲ့ဖေကလည်းအဖွားကြီးဖြစ်ရမှာလေမမေအသက်40ကျော်လေးရှိသေးတာဒါပေမဲ့မြည်ထင်းရမယ့်အရွယ်ရောက်ပြီကွယ်ဒေါခင်မီကသွေးထိုးဆန်းသည့်စကားကိုစလိုက်သည်တမီးကအနှဲငယ်ရည်သည်မိမိကငြိချင်နေပြီလားဒီကိစ္စအတွက်တော့တမီးကိုအားကိုးလို့မရဘူးနော်တမီးသည်အနောက်ပြောင်စကားကိုပြောခဲ့သည်ဒီနေ့တမီးရှင်နေသည်မှာထူးခြား၏တမီးကိုမိမိပြောစရာတခုရှိလို့ဘာလဲမိမိဒေါခင်မီးကလမ်းဆလျှောက်သည်တမီးကဘေးမှလျှောက်လိုက်လာ၏ညက်ခင်းကိုပတ်၍ဖောက်ထားသောလမ်းအတိုင်းလျှောက်လာကြရင်သမီးကမကြခင်ဖွဲရတော့မှာမဟုတ်လားဖွဲရပြီးရင်သမီးဘာလုပ်မယ်စိတ်ကူးလဲဒေါခင်မီကမေးသည်သမီးကအလုပ်တစ်ခုခုလုပ်မယ်စိတ်ကူးတယ်မမေမဟာဝိဇ္ဇာဆက်မတက်ဘူးလားအမတ်မေတော့ဆက်တက်မှာပေါ့သမီးကညံကောင်းတာပဲရမှာပါသမီးလည်းရမယ်ထင်ပါတယ်သမီးစိတ်ကူးတာကကျောင်းလဲဆက်တက်ရင်ကျောင်းမှာပဲအလုပ်ပြန်လုပ်မလားလို့ဌာနကလည်းသမီးကိုခေါ်မှာပါအချိန်ပိုင်းပေါ့အားတဲ့အချိန်မှာစာရေးမယ်။ညက်ခင်းကိုတပတ်ပတ်မိပြီးနောက်စောစောကနေရာသို့ပြန်ရောက်လာသည်။ဒေါခင်မီးကလမ်းလျှောက်နေရာမှရပ်လိုက်သည်။သမီးဘက်မျက်နှာမူသည်။ပွဲရပြီးတဲ့အခါသမီးအိမ်တော်ရေးကိုစဉ်းစားမှာပေါ့ဟုတ်လား။သမီးပြုံးသည်။တစ်ခွပန်းတွေကိုလက်ဖြင့်တက်ကြည့်ရင်သမီးကငယ်ပါသေးတယ်မမေရဲ့အိမ်တော်ပြုဖို့စိတ်မကူးသေးပါဘူး။ဒေါခင်မီးသမီးကိုတစ်ချက်စိုက်ကြည့်သည်။သမီးမှာချစ်သူတွေဘာတွေကရှိနေပြီလားမရှိသေးပါဘူးသမီးညာနေတာဖြစ်ရမည်တို့ရတွင်သမီး၏မျက်နှာပေါ်တွင်လိန်ညာနေသည့်အရေးလက္ခဏာကိုအကဲခတ်လို့မရတို့မှာသားမီး2 ယောက်တည်းရှိတာပဲသမီးအနေနဲ့တိုင်ပင်စရာပြောစရာရှိရင်မမေကိုပွန့်ပွန့်လင်းလင်းပြောနိုင်ပါတယ်သမီးအံ့ဩသလိုဖြစ်သွားပြီမမေကဘာတွေပြောနေရလဲဘလို့ထင်နေလို့လဲထင်တာမဟုတ်ဘူးသမီးမိမိတွေ့တာဘာတွေ့လို့လဲမိမိရဲ့ နေ့လေကလေတကုံးဟော်တယ်အောက်ထက်လက်ဖက်ရည်ဆိုင်မှာထိုအခါကျမှသမီးသည်အံ့ဩခြင်းများပြေပြောက်သွားပြီးအတန်ထွက်အောင်မရည်သည်။အော်ဒါလား။အဲ့ဒါသမီးချစ်သူလား။မဟုတ်ပါဘူးမမေသမီးမိတ်ဆွေပါ။မိတ်ဆွေဟုတ်လား။ဘာလဲမမေကမယုံဘူးပေါ့။မယုံဘူးတော့မဟုတ်ပါဘူးကွယ်။နှစ်ယောက်တည်းတွေ့တာဆိုတော့အော်မမေရဲ့ခုခေတ်မှာတငယ်ချင်းတွေမိတ်ဆွေတွေကဒီလိုပဲသွားလာနေကြတာပါပဲ။အတူတူတွဲသွားတိုင်းလက်ဖက်ရည်ဆိုင်အတူတူထိုင်တိုင်းသမီးရေးစားလို့ပြောလို့မရဘူးလေ။ချစ်သူမဟုတ်သေးဘူးဆိုတာကြောင့်ကောင်ကလေးကသမီးကိုချင်းကပ်နေတာဖြစ်ကောင်းဖြစ်မည်။သူကဘသူလဲဆိုတာသိထားဖို့လိုမည်။ထို့ကြောင့်အဲ့ဒီတငယ်ကဘသူလဲလဲ။ဟုတ်မေးလိုက်သည်။စေတက်ကတူကပါ။သမီးကခက်အေးအေးပင်ပြောသည်။စေတက်ကတူကဟုပြောသဖြင့်ဒေါခင်မိနည်းနည်းစိတ်အေးသွားသည်။သမီးနဲ့တော်တော်ခင်သလား။အရန်ခင်နေတော့မဟုတ်ပါဘူး။သူကစာလေးရေးရလေ။မဂ္ဂဇင်းတွေမှာဝတ္ထုတူလူတွေပါဘူးတဲ့။နေ့လေက33လမ်းစာအုပ်ဆိုင်မှာစုံလို့လက်ဖက်ရည်တောက်ရင်စာချောင်းပေချောင်းပြောကြတာ။တမီးကလည်းဒီလောက်တောင်ရှင်းပြနေစရာမလိုပါဘူးကွယ်။ဟုတ်ဒေါက်ခင်မီးကနောက်တလို့ပြောင်းတလို့မျက်နှာထားဖြင့်ကြောလိုက်သည်။မမေကတမီးကိုခုထိမယုံသေးပဲကို။ယုံပါတယ်တမီးရဲ့။ဒါနဲ့မေးပြရစေအောင်။တမီးကိုစိတ်ဝင်စားတဲ့သူတွေတော့ရှိမှာပေါ့နော်။ရှိတာပေါ့၄၅ယောက်ပဲသမီးကဘသူ့မှပြန်ပြီးစိတ်မဝင်စားဘူးလားသမီးကခေါင်းခါပြီးမမေ့ပါလို့မေးတာလဲသမီးကပြန်ပြီးစိတ်ဝင်စားတဲ့လူရှိတယ်ဆိုရင်မမေ့သဘောတူမလို့သမီးရည်သည်ဘသူမှမသိသေးပဲနဲ့တော့မမေ့ကကြိုပြီးသဘောတူမလို့လားအင်းပေါ့မမေ့ကသမီးကိုယုံတယ်လေသမီးကရွေးတဲ့လူဟာတော်ယုံတန်ယုံတော့ဘယ်ဖြစ်နိုင်မလဲအမှန်တမ်းပြောရရင်တော့အဲ့လိုကိစ္စမျိုးတွေသမီးစိတ်တော်မကူမိသေးပါဘူးစိတ်ကူးတဲ့အခါကြာရင်တော့မမေသိပြရစေနော်။အော်မမေရဲ့သမီးမှတခြားအသိပေးစရာဘာသူများရှိသေးလို့လဲ။ဒေါက်ခင်မီတစ်ချက်တွေ့ကနေဖြစ်သွားသည်။သမီးကိုမရဲတရဲကြည့်သည်။သမီးမျက်နှာကတည်တည်ငြိမ်ငြိမ်ပဲ။သမီးနောက်ဆုံးနှစ်စာမေးပွဲဖြည့်ပြီးသွားသည်။အောင်မတေချာသည်။အမှတ်ကောင်းမှလည်းသိကြသည်သမီးသည်မဟာဝိဇ္ဇာဆက်တက်လိမ့်မည်ထင်သည်အစဉ်ပြေလျင်ကျောင်းမှနီးပြဆရာမပြန်လုံမည်သမီးအခြေအနေကိုဒေါခင်မိကျေနပ်သည်သမီးသည်ဉာဏ်ကောင်းသူဖြစ်၍မဟာဝိဇ္ဇာကိုထူးချွန်စွာအောင်မြင်လိမ့်မည်ထို့နောက်ပညာတော်သင်ရွေးချယ်ခံရမည်နိုင်ငံခြားမှပါရဂူပွဲသွားယူမည်နီးပြဆရာမမှကတိကထို့နောက်ပါမောက္ခကြီးအထိအစဉ်စဉ်တိုးတက်သွားလိမ့်မည်သမီးစာရေးတာဝါသနာပါသည့်အတွက်လည်းသူမကန့်ကွက်လိုပါပညာရေးကိုပြစ်ပယ်ပြီးစာပေလောကရဲ့ခြေစုံပြစ်မသွားလျင်ပြီးရောဟုသဘောထားနိုင်ခဲ့သည်တစ်ဖက်ကတက္ကသိုလ်ကျောင်းဆရာလုပ်ရင်စာပေပညာရှင်ဖြစ်နေသောပုဂ္ဂိုလ်တွေလိုဖြစ်စေခြင်းသည်နောက်တစ်ခုစဉ်းစားရမှာကသမီး၏အိမ်တော်ရေးသမီးကဒါရီစိတ်မဝင်စားသေးပါဟုဆိုသည်သူ့အနေနဲ့တော့သမီးမှာချစ်သူရှိသွားစေခြင်းသည်သမီးကိုတင့်တော်သောသူတယောက်ယောက်နှင့်အိမ်တောင်ပြုတ်ပေးလိုက်လျင်စိတ်ချလက်ချနှင့်အေးချမ်းစွာနေထိုင်သွားနိုင်တော်မည်။သမီးအိမ်တောင်ပြုတ်လျင်လည်းဒီအိမ်မှာပင်နေခိုင်းမည်။သို့ဆိုလျင်သမီးနှင့်သူတစ်သက်လုံးမခွဲမခွာနေသွားရပဲလိမ့်မည်။သမီးနှင့်တင့်တော်မည်သူကိုစိတ်ကူးဖြင့်ရှာကြည့်သည်။သူမျက်စိအကြဆုံးကတော့နှဲ့သားအကြီးရဲလင်းညွန့်ဖြစ်၏။တို့ရတွင်ကောင်ကလေးကသမီးထက်ငယ်သည်။ပြီးတော့ခုမှစက်မှုတက္ကသိုလ်မှဒုတိယနှစ်ရှိသေးသည်။သမီးသည်ဘိုးချုပ်ဈေးဆိုင်ကိုတခါတရံလာတတ်သည်။သမီးကိုတွေ့ပြီးနောက်ကက်ရက်ဆိုင်ကဒေါ်အေးအေးလွင်ကတော်တော်သဘောကျသွားသည်။သမီးကြောင့်မကြာခဏမေးသည်။သူ့မှာသားတစ်ယောက်ရှိကြောင်းပြောသည်။သူ့သားကနိုင်ငံခြားသင်္ဘောလိုင်းမှာလိုက်နေသည်။ဒေါခင်မီကတော့သင်္ဘောအလုပ်ကိုတိတ်မကြိုက်လာချေ။မိမိတို့အဖို့အိမ်မှာအမြဲရှိပြီးဦးစီးဦးဆောင်လုပ်မည်သူမျိုးကိုသာလိုချင်သည်။မကြာခဏခီးထွက်နေရသူမျိုးမဖြစ်စေခြင်း။ဒေါခင်မီ၏မိတ်ဆွေတွေထဲကသမီးကိုချွေးမတော်ကျင်သူတွေရှိသေးသည်အားလုံးမှာချမ်းသာကြွယ်ဝသူယာတူးယာကန်ရှိသူတွေကြီးတကယ်တော့သမီးနှင့်တင့်တော်မည်ထင်တာကိုရှောက်သာစဉ်းစားနေသည်သမီးကမိဘရှာပေးတိုင်းသဘောကျမည်သူမျိုးမဟုတ်သူ့စိတ်ကြိုက်တာသူ့ဘာသာရွေးပေလိမ့်မည်ဒေါခင်မိသည်သမီးနှင့်ပတ်သက်၍အမြဲတွေးတောနေသူဖြစ်သောကြောင့်ရှောက်စဉ်းစားနေမိခြင်းသာဖြစ်၏သမီးကြောင့်စဉ်းစားသည့်အတိုင်းဖြစ်မြဲထုံးစံအရနောက်ဆက်တွဲအတွေ့တွေဝင်လာသည်သမီးအဖေအကြောင်းပင်ဖြစ်သည် သမီးအဖေမရှိတော့ဘူးဟုပြောထားခဲ့သည်တသက်လုံးဒီတိုင်းဖုံးကွယ်ထားလို့တော့ရမည်မဟုတ်တနေ့မဟုတ်တနေ့တော့သမီးကိုအတိပေးရမည်ဖြစ်သည်ကိုမြတ်ထွန်းသည်လုံးဝအဆက်အသွယ်မပြုတ်လို့ပဲနှစ်ပေါင်းများစွာပျောက်ဆုံးနေခဲ့သည်တချို့လူတွေထင်သလိုသေဆုံးသွားတာဖြစ်ကောင်းဖြစ်လိမ့်မည်ဒေါက်ခင်မီကတော့သူရှိနေသေးသည်ဟုပင်ယုံကြည်နေမိစေဘာပဲဖြစ်ဖြစ်တနေ့နေ့မှာတော့မိမိနှင့်ကိုမြတ်ထွန်းတို့တွေ့ဆုံဖြစ်ပျက်ခွဲခွာခဲ့သည့်အကြောင်းများကိုသမီးအားဖွင့်ပြောပြရပေလိမ့်မည်ဘယ်တော့ဖွင့်ပြောမည်ဆိုတာတော့မဆုံးဖြတ်နိုင်သေးသမီးအရွယ်ရောက်လာသည့်အချိန်ကစ၍ဖွင့်ပြောမည်ဟုမကြာခဏစိတ်ကူးမိသည်မပြောဖြစ်ခဲ့ဘာကြောင့်မပြောဖြစ်ခဲ့သည်ကိုတော့သူ့ဘာသာသူလည်းတေးသေးချာချာမသိခဲ့ချေသမီးကငယ်သေးသည်ဖြစ်ပျက်ခဲ့သည်များကိုနားလည်သဘောပေါက်ပြီးလက်ခံနိုင်ပြီးအသိဉာဏ်မရှိနိုင်သေးဟုတခါတွေးသည်တခါတလေကြတော့ပြောပြလိုက်မည်ဟုစိတ်ကူးပြီးမှစိတ်မကောင်းစရာအကြောင်းတို့ကိုနားထောင်ရသည့်တန်ကိုသမီးခံနိုင်ရရှိပါမလားသမီးမှာထိခိုက်စရာဖြစ်သွားလျင်ပညာသင်ကြားရေးမှာအနှောက်အယှက်ဖြစ်မည်ဟုတွက်ဆမိသည်တခါတရံလည်းသမီးတီလို့ဘာမှထူးပြီးကောင်းလာနိုင်စရာမမြင်စိတ်မကောင်းဖြစ်ရတာသာအဖတ်တင်မည်ခုလိုအဖေမရှိတော့ဟုထင်နေခြင်းသာသမီးအတွက်အကောင်းဆုံးဟုဆုံးဖြတ်မိပြန်သည်ဤသို့ဖြင့်သမီးကိုအတိမပေးဖြစ်ပဲရှိနေခဲ့သည်ခုတော့သမီးသည်ပွင့်လဲရပြီစဉ်းစားဆင်ခြင်နိုင်သောအသိဉာဏ်လည်းရှိနေပြီတို့ရတွင်သူကတော့သမီးကိုအကြောင်းဆုံးအဖြစ်ပြက်အစုံကိုဖွင့်ပြောဖို့နှုတ်ဆွနေစေပင်ဤသို့သောအချိန်ကာလတွင်